ကချင်ပြည်နယ်မှာရင်မောင်းလိုင်စင်စစ်ဆေးတာနဲ့ပတ်သက်ပြီးအားနည်းမှုတွေရှိလို့ရှေ့လျှောက်တပတ်ကိုတရက်စစ်ဖို့အစီအစဉ်ထားတယ်လို့မြစ်ကြီးနားခရိုင်ရင်တိုင်းတာဝန်ခံကပြောပါတယ်ဒီသတင်းကိုတော့တင်းတင်းနယ်ပေးပို့ထားပါတယ်ရှင်ဘယ်တော့လောက်တာကြာပြန်ကြာပြီဟမ်ဘယ်နဲ့တော့ရှိဩနေလားနေလားတော့ဆက်ပါဟုတ်စက်တင်ဘာလ4ရက်နေ့မှာရေမောင်းလိုင်စင်တွေကိုစစ်ဆေးနေတာဖြစ်ပါတယ်။ရေမောင်းလိုင်စင်စစ်ဆေးတာနဲ့ပတ်သက်ပြီးအားနည်းမှုတွေရှိလို့ရှေ့လျှောက်မှာတပတ်တည်းရဲ့စစ်ဆေးသွားမယ်လို့တာဝန်ရှိသူတဦးကပြောပါတယ်။ဒီကျွန်တော်ရောက်ကလေးကဒီရေမောင်းလိုင်စင်စစ်တဲ့ဟာနည်းနည်းလေးကချင်ပြည်နယ်မှာအားနည်းတာနည်းနည်းတွေ့တယ်။အဲတော့မလုပ်လဲဆိုကျွန်တော်ဆက်ရောက်တဲ့ရေမောင်းလိုင်စင်ကိုအစီအစဉ်ချပြီးစစ်တယ်။တပတ်ကိုအနည်းဆုံးတော့တည့်ရက်စစ်ဖို့တော့အစီအစဉ်ထားတယ်။ဒါကြောင့်ရင်မောင်းလိုင်စင်မပါပဲမောင်းနေသူတွေကတော့ဓာငွေကိုမြို့နယ်တရားရုံးမှာပေးဆောင်ရတာဖြစ်ပါတယ်။ရှေ့လျှောက်တပတ်တစ်ချိန်ခန့်ရင်မောင်းလိုင်စင်စစ်ဆေးရန်စီစဉ်ထားကရင်မောင်းလိုင်စင်စစ်ဆေးတဲ့အတွက်ကြောင့်ရင်တိုင်းမှုအန္တရာယ်လဲရော့ကျစေတယ်လို့ပြောပါတယ်။တရားရုံးမှာဓာငွေ3,000အမှတ်ထားတာ။ဒါပေမဲ့ဒီမှာတော့ဒီကမြို့နယ်တရားရုံးကတော့ဓာငွေ1,000 3,000သတ်မှတ်ထားလို့ပဲ 1,000 ပဲတော့ဓာငွေဆောင်ခိုင်းပါတယ်။ဒီလိုစစ်ဆေးမှုမျိုးကိုအခါအားလျော်စွာစစ်ဆေးရမှာဖြစ်ပြီးစက်တင်ဘာလ4ရက်အရေးယူဆောင်ရွက်မှုကတော့အားရင်မောင်းလိုက်စဉ်36စီကိုအရေးယူထားပြီးဖြစ်ပါတယ်။ကျမတင်းတင်းလွယ်ပါရှင်။